ကမ္ဘာနံပါတ်1 Executive Coach ဒေါက်တာမာရှယ်ကိုစမစ်ပါဝင်ဟောပြောမယ်မြန်မာလီဒါရှစ်အန်ကိုချင်းစမစ် 2019ကိုလာမယ့်အောက်တိုဘာလမှာတော်ဝင်ကားတဲ့ဟိုတယ်မှာကျင်းပပြုလုပ်သွားမယ်ဆိုပြီးသိရပါတယ်ဒီပွဲကြီးကိုတော့ Breakthrough Coaching Training and Consulting ကနေစီစဉ်ကျင်းပပြုလုပ်တာပါမြန်မာလီဒါရှစ်အန်ကိုချင်းစမစ် 2019မှာတော့ World No. 1 Executive Coach ဒေါက်တာမာရှယ်ကိုစမစ် Asia No. 1 Executive Coach ဒေါက်တာပီတချီမြန်မာ No. 1 Executive Coachဦးနိုင်ဝင်းအောင်နဲ့ Honorary Guest Speaker အဖြစ်ပမောက်ခဒေါက်တာအောင်ထွန်းသက်တို့ကနေပါဝင်ဆွေးနွေးသွားမယ်လို့လည်းသိရပါတယ်။ကျေးဒေါက်တာအောင်ထွန်းသက်ကတို့တို့ဒီ Honorary Guest Speaker အနေနဲ့ပေါ့ဝင်ပြီးတော့ပြောပြသွားမယ်။ပြောလို့ရှိရင်ဒီ World Number 1 Executive Coach ရဲ့ Leadership သင်္ကန်းလို့ဒီအားလုံးသတ်မှတ်ကြတဲ့ဒေါက်တာ Marshall Goldsmith လာမယ်။ပြောလို့ရှိရင်ဒီ Asia Number 1 Coaching Guru လို့ဒီလူတွေသိကြတဲ့ဒေါက်တာ Peter Chi လာအောင်မယ်။ပြောလို့ရှိရင်ဒီအပေါ်မှာကျွန်တော်အနေနဲ့လည်းဒီဒုတိယရက်မှာကျွန်တော်နှစ်ရက်လုံးပါပထမရက်မှာဇေယျဒေါက်တာအောင်ထွန်းသက်ရဲ့ပြီးတော့ဒီ World Number 1 Coach ဒေါက်တာ Marshall Goldsmith ရဲ့ဒေါက်တာ Peter Chi ရဲ့တို့တို့ရောက်ပြီးဒုတိယရက်မှာကျွန်တော်အနေနဲ့ဒီကိစ္စပြီးတော့ဆွေးနွေးသွားပါမယ်။ Question တွေကပထမရက်မှာတော့ကျွန်တော်ဒီမနက်9:00နာရီနဲ့ညနေ5:00နာရီဝင်တဲ့ဒီလောက်ပါမယ်။ဒုတိယရက်မှာတော့လည်းမနက်9:00နာရီနဲ့5:00နာရီ6:00နာရီအဲ့လိုဒီလိုပါမယ်။ပထမရက်ညဘက်ပိုင်းမှာကျွန်တော်ဒီ VIP VIP Participant တွေဘက်ကဒီ2 Paneldiscussion and Q&A session လေးတို့တက်တဲ့ dinner session လေးကို VIP dinner session လေးပထမညမှာစတင်ပြီးတာပါ။အလုံးမှာတော့တို့တွေရန်ကုန်မြို့ဒီရတာဒီပြည်လန်းပေါ်မှာနော်တောင်ဝင်ဂါဒန်ဟိုတယ်ပေါ့။တောင်ဝင်ပလာဇာမှာရှိတဲ့တောင်ဝင်ဂါဒန်ဟိုတယ်မှာလုပ်ပါ။ဒေါက်တာမာရှယ်ဂုစမန်ဟာသူကဒီ World Number 1 Executive Coach နေတယ်။သူ့ကိုတက်မှတ်ရှိကြတာဒီစေစုနဲ့တစုလောက်ရှိတာလေ။အဲ့တော့ဒီသူတူတူတွေ coach လုပ်ခဲ့လေဆိုရင်သူအနေနဲ့ဟာကျွန်တော်တို့မြန်မာနိုင်ငံလူတွေပို့ပြီးတော့သိဖို့ဆိုရင်ပြောလို့ရတာဒီ World Bank ရဲ့ President ကို coach လုပ်ခဲ့တယ်။ပြီးတော့ Executive Coaching မှာလုပ်ခဲ့လုပ်ပေးခဲ့တယ်။ပြီးတော့ဒီ Ford Motor နဲ့ဒီဘောရင်းအစီအိုကိုကိုးစုပ်နေတယ်။နောက်တော့ Walmart က CEO ကိုကိုးစုပ်နေတယ်။ဒါအဲ့လိုမျိုးဒီစတင်ရှားတဲ့လူတွေပြောတာ။အဲ့လိုမျိုး Fortune 100ကတကယ်ကိုရဟန်းနာမည်ကြီးတဲ့ Executive တွေ CEO တွေကိုကိုးစုပ်ပေးခဲ့တယ်ပြင်။ American စစ်တပ်ကဒီဘူဂျိုကြီးတွေနဲ့သူတို့ရဲ့ဒီလူမျိုးတွေသူတို့တွေကိုတင်ပေးတယ်။သူ့ရဲ့တန်တန်းတွေတက်တယ်။သူ့ရဲ့တန်တန်းတွေနဲ့ Coach Service တွေမျိုးလို့ကြောင်းဒီကောင်းဆောင်ပေါ်တိုင်းမှာအများကြီးအကျိုးရှိတာတွေဒါမျိုးတွေသူသိရတာ။အဲ့တော့သူတို့ကဒီနိုင်ငံဥဆောင်တဲ့ဘက်မှာတို့ကဒီ Supply လုပ်ငန်းဘက်မှာရောဒီနာဒီအဖွဲ့အစည်းတွေလိုမျိုးပါအဲ့ဒီရပြီးပြီးမှရှိတဲ့ဒီဥဆောင်လို့ပြောကိုရှုပ်တယ်အဲ့တော့အဲ့လိုပဲဒေါက်တာပီတာရှိရလည်းဒေါက်တာမာရှယ်ဂုစမန်နဲ့ဆိုတာဒီပါတနာဖြစ်တဲ့ပြောသူကလုံးဖက်ပြီးတော့ဒီအာရှဘက်မှာရှိတဲ့ဒီစီးပွားရေးလုပ်ငန်းဖွဲ့စည်းတယ်ပြီးတော့ UN ဖွဲ့စည်းတယ်နိုင်ငံရေးဖွဲ့စည်းတယ်ဒီနိုင်ငံအစိုးရဖွဲ့စည်းတယ်အဲ့ဒီဖွဲ့စည်းတွေကိုသူအနေနဲ့ဒီကောင်းဆောင်ပုံနဲ့ပတ်သက်တာလေ Executive Function နဲ့ပတ်သက်တဲ့အားလည်းနှစ်ပတ်သက်ပြီးအောင်မှုတွေပြီးနေပါလိမ့်မယ်ဖြစ်တာအဲ့ဒါကြောင့်တို့မြန်မာနိုင်ငံကိုသလိုချင်ရင်နောက်တစ်ဆင့်အောင်လွတ်လာဖို့ဆိုအများကြီးကိုအရှိန်ယူနေချင်းဖြစ်တာပေါ့နော်အဲ့ဒီမှာအဲ့လိုမျိုးအရှိန်ယူနေချင်းဖြစ်တာကျွန်တော်အနေနဲ့အခုလိုမျိုးဒီတကယ်ကမ္ဘာအဆင့်ရှိတဲ့ဆရာကြီးတွေဆိုတော့ကော်လာဆိုချင်တာအမှန်တော့ဒီကေတဝါနေကတနာကက်တော့ကိုစီးပွားရေးလုပ်ငန်းရှင်တွေကိုအကျိုးရှိမယ်လို့ဒီလိုကြောင့်တို့ကိုပြစ်ကုန်တာပေါ့အခုဒေါက်တာမာရှယ်ဂုစမစ်ခေါင်းဆောင်မှုနဲ့ပတ်သက်တဲ့ဟာတော့ဒီအဓိကအားဖြင့်ဒီစီးပွားရေးလုပ်ငန်းတွေ့ကြုံရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေတော့ကတော့ senior executive တွေ manager တွေအဲ့လိုမျိုးဒီ management နဲ့ leadership နဲ့ပတ်သက်ပြီးတော့အတိုင်းအတာတစ်ခုနားလည်လို့တွေ့ကြုံရှိတဲ့လူတွေပဲဒီကိုလိုအတိုင်းအကျိုးရှိမယ်လို့ထောက်နေတယ်ယူတယ်ဘာဖြစ်လို့လဲဆိုတော့ဒီကပြောတဲ့တချို့ခေါင်းဆောင်မှုနဲ့ပတ်သက်တဲ့ဥပမာတွေပါတယ်ဥစားတွေကခရီးများခေါင်းဆောင်မှုနဲ့ပတ်သက်ပြီးတော့ဥပမာတွေတို့ကလည်းသူ့ပုံမှာလည်းခေါင်းဆောင်မရှိဘူး။သူကလည်းလူတွေကောင်းမဆောင်ဘူးလို့ရှိရင်သူ့အနေနဲ့ဘာမှပတ်သက်ပြီးတော့နားလည်ရတယ်လေခတ်လိုက်တာ။ဒီပွဲကိုတော့နှစ်ရက်ကြာကျင်းပပြုလုပ်မှာဖြစ်ပြီး Silver, Gold, Diamond, Platinum ဆိုပြီးတော့လက်မှတ်တွေကိုဝယ်ယူနိုင်မှာလည်းဖြစ်ပါတယ်။Dr. Peter Chi, Asia's number one executive coach, top four coaching guru in the world, author of Coaching for Breakthrough Success, creator of the Coaching for Breakthrough Success Meta Model and the Coaching Principles. Yes, my life purpose is transforming leaders and changing the world for the better. I'm the CEO of ITD World. Our mission is to make the world a better place through transforming leaders. And the reason why we're here in Myanmar, we see great potential, we see a giant that's already awakened here that is for great growth for the people here in Myanmar. So we are here to help transform leaders and make Myanmar a better place.လုပ်ငန်းရှင်များ CEO MD များ Executive Director များ Department Head များ Manager များအနေနဲ့ဒီပွဲကြီးကိုအထူးတက်ရောက်တင်တယ်လို့သိရပြီးလုပ်ငန်းဝင်အတွင်းတိုးတက်ပြောင်းလဲစေမယ့်အပြောင်းလဲတွေကိုစိတ်ဝင်စားတဲ့သူတွေလည်းတက်ရောက်တင်တယ်လို့သိရပါတယ်။နိုင်ငံခြားပြုလုပ်သောမြန်မာ Leadership and Coaching Summit 2019ကိုတော့အောက်တိုဘာလ26ရက်မနက်9နာရီကနေညနေ6နာရီအထိကျင်းပပြုလုပ်မှာဖြစ်ပြီးအောက်တိုဘာလ28ရက်မှာတော့မနက်9နာရီကနေညနေ5နာရီအထိပြုလုပ်သွားမယ်လို့လည်းသိရပါတယ်။